ဒီနေ့တင်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့စောမျိုးနေမှာပြူစောထီလို့ဒေသခံတွေကသတ်မှတ်ဆွဆွဲခံရလို့တော့ခေါင်းဖြတ်အသက်ခံရတာအလောင်းတွေတိမ်မဲ့သူရှင်ဖြစ်နေတဲ့အကြောင်းအရာလေးပါမကွေးတိုင်းစောမျိုးနဲ့ကျောင်းစီကြီးဝါမှာရှမန်ဒီဩပရာဆက်ရှင်ရဲ့ညပိုင်းကပြူစောထီလို့သတ်မှတ်ဆွဆွဲခံရရလို့တော့ခေါင်းဖြတ်သက်ခံရကြောင်းဒေသခံတွေထံကသိရှိရပါတယ်စောမျိုးနဲ့ကျောင်းစီကြီးဝါမှာပြူစောထီခေါင်းဆောင်တွေလို့သတ်မှတ်ဆွဆွဲခံရရသူမတ်အောင်ပါကိုဆန်သိန်းနဲ့ကိုထွန်းရွန့်တို့တော့ခေါင်းဖြတ်သက်ခံရခြင်းဖြစ်ပြီး၎င်းတို့တော့အပြူစောထီဟောမဟုတ်အတင်ပြုတ်နိုင်ခြင်းတော့မရှိသေးပါဘူးခေါင်းဖြတ်အသက်ခံရသူတို့ရဲ့အလောင်းတွေကိုနေရာမှာပဲရှိနေစေဖြစ်ပြီးအလောင်းတွေကိုလာရောက်သိမ်မဲ့သူရှိကြောင်းဒေသခံတွေထံကသိရပါတယ်ရှင်ဆက်လက်ပြီးတော့စစ်ပုံပြုံနဲ့ NLD ထောက်ခံသူအွန်လိုင်းမှာအချင်းချင်းများရာကနေစစ်ပုံပြုံက NLD ထောက်ခံသူအမှုသမီးကိုပုံမှန်66ကကြီးနဲ့အမှုဖွင့်ဖမ်းဆီးကတခြားပြည်သူတွေကိုလည်းစစ်ကောင်စီတပ်တွေကဖမ်းဆီးသွားတဲ့အကြောင်းအရာတွေမှာမကွေးတိုင်းတောင်ကြီးကြီးမှာစစ်ပုံကတော့တော်ဖြစ်ဖြူတိုင်း NLD ထောက်ခံသူဒေါ်စပယ်ထေးကိုအွန်လိုင်းပေါ်မှာပုံမှန်ရေးသားအချင်းများတဲ့ကိစ္စကိုမကျေနပ်တဲ့အတွက်ဆက်သွယ်ရေးဥပဒေပေါ်မှာ66ကကြီးနဲ့အမှုဖွင့်ဖမ်းဆီးထားကြောင်းသိရပါတယ်။ဘယင်မအမည်ရှိ Facebook အကောင့်နဲ့အသုံးပြုနေတဲ့ဒေါ်စပယ်ထေးကိုတော်ဖြစ်ဖြူထိုက်ကအွန်လိုင်းပေါ်မှာအချင်းများတဲ့အကြောင်းအရာပေါ်မူတည်ပြီးဘလဆောင်ရည်နေပါအခုပြန်ဖန်စီခဲ့ခြင်းဖြစ်ပြီးလက်ရှိမှာဒေါ်စပယ်ထေးကို yes scan မှာထုတ်နောက်တာကြောင့်သိရပါတယ်အလားတူတောင်တွင်းကြီးမျိုးအုံတော်နှစ်ရက်ကွယ်အပိုင်းလေးမှာနေထိုင်တဲ့ကိုမင်းမင်းဆိုသူကိုစစ်တပ်ကဒီနေ့နေ့နဲ့နှစ်နာရီမှာဖန်စီသွားကြောင်းကိုမင်းမင်းဟာရက်ကွယ်အတွင်းရေရောင်းတဲ့အလုပ်ကိုလုပ်ကြတဲ့ဖြစ်ကြောင်းဒေသခံတွေထံကသိရပါတယ်ရှင်ဆက်လက်ပြီးတော့မြင်းကြံတောင်ကံရွာကသားသမီး၃ဦးရဲ့ဖခင်ကိုတက်နိုင်ဦးကိုစစ်ကောင်စီတပ်တွေကအကြောင်းမဲ့ပြစ်ခတ်တပ်ဖြတ်ကသားသမီးတွေအပြင်ကိုဝင်ဆောင်စနီးပါချန်ရိုက်ခဲ့တဲ့ကြောင်းအရာတွေပါမကလေးတိုင်းမြင်းကြံမျိုးနဲ့ဇီးပီကအုပ်စုတောင်ကံရွာရဲ့အသက်30ကျော်ကိုတက်နိုင်ဦးကိုစစ်ကောင်စီတပ်တွေကဟောကလာ18ရည်နေပိုင်းမှာဖမ်းဆီးနှိပ်စက်တပ်ဖြတ်လာကြောင်းဒေသခံတွေထံကသိရပါတယ်။မြင်းကြံမျိုးဇီးပီကအုပ်စုတောင်ကံရွာစာတင်ကြောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကရှမန်ဒီဟောကလာ18ရည်နေပိုင်းဖျက်ဆီးသွားလာစဉ်မှာစစ်ကောင်စီတပ်တွေကအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်လိုက်ခြင်းဖြစ်တယ်လို့ဒေသတမင်းရင်းမြစ်ကပြောပါတယ်။ကိုတက်နိုင်ဦးကစာတင်ကြောင်းတောင်ပါကနေအိမ်ဘက်ကိုလာတာအဲ့ဒါကိုစစ်တပ်ကဓာမီအောင်တွေ့ရဆိုပြီးလိုက်ပါတယ်။တညာလုံးရိုက်နှက်ညှဉ်းပန်းနှိပ်စက်တဲ့ဒီနေ့မနက်ပိုင်းဆုံးတယ်လို့ဒေသခံတုံးကပြောပါတယ်။ကိုတက်နိုင်ဦးရဲ့အလောင်းမှာဒဏ်ရာအများပြားတွေ့ရှိပြီးပြန်စစ်တပ်ကကိုတက်နိုင်ဦးတိစုံကအေးပပင်းတိစုံနဲ့ပြောဆိုပါဒီကနေ့ပြောလိုက်ကြောင်းစစ်တပ်ကဖမ်းဆီးတပ်ဖြတ်လိုက်တဲ့ကိုတက်နိုင်ဦးကသားသမီး၃ယောက်နဲ့ကိုဝင်ဆောင်30ချောင်းရိတ်ခဲ့ကြောင်းသိရပါပါရှင်ဆက်လက်ပြီးတော့ချမ်းညာသားစီမြိုင်နန္ဒာအရာအနီးဓမ္မယုံကဘုံခွဲပြီးအဲစင်းမှတ်နေတဲ့ယာယီမှုအပိုင်အဝင်၄ဦးထိခိုက်ဒဏ်ရာရတဲ့အကြောင်းအရာတွေပါမန္တလေးချမ်းညာသားစီမြို့နဲ့118လမ်း44လမ်းနဲ့45လမ်းကြားမှာရှိတဲ့ဓမ္မယုံကဩဂလ19ရက်ဒီကနေ့ညနေ4နာရီခွဲကမှာဘုံခွဲမှုဖြစ်ပြီးအဲစင်းမှတ်သူယာယီမှုအပိုင်အဝင်၄ဦးကထိခိုက်ဒဏ်ရာရကြောင်းသိရပါတယ်ကြီးကြီးမားမားထိခိုက်တယ်လို့တော့မကြားရဘူးစင်ကြီးမှတ်နေတဲ့စစ်ကွေးယာယီမှုထိသွားတာတော့သိကြတယ်ပြဘုံခွဲပြီးတော့အနားတစ်ဝိုက်မှာစစ်ကွေးတွေကြီးပဲလို့ဒေသခံတို့ကပြောပါတယ်မြိုင်းနန္ဒာတာမိုးနဲ့အိမ်ရအတွက်ညထိုင်သူတွေကိုအဲစင်းတိုင်တပ်ဖို့အတွက်ဒီကနေ့နေကင်ပိုင်ကလိုက်လံအသိပေးပြီးတဲ့နောက်ညနေပိုင်းမှာအဲစင်းတိုင်နေကြခြင်းပေါက်ကွေးနေခြင်းဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့စစ်သား25ဦးလက်နက်နဲ့ထွက်ပြေးတဲ့တရင်တွေကိုဂျက်ဘတ်စစ်ကောင်စီကရင်းစုံလိုက်တဲ့အကြောင်းအရာတွေပါဒေတာရင်းတရင်မှာရေးသားဖော်ပြခဲ့ကြတဲ့တရက်မြို့မှာရှိတဲ့စစ်တပ်လက်နက်စက်ရုံကပ္ပစအမှန်စနစ်မှာစစ်ကောင်စီတပ်သား25ဦးနဲ့ဒဝဲအခြေဆိုင်ခလာရ25ပါတပ်သား25ဦးတို့ကလက်နက်ပြေးစုံနဲ့ထွက်ပြေးသွားကြတယ်ဆိုတာမဟုတ်မှန်ကြောင်းစစ်ကောင်စီကရင်းစုံလိုက်ပါတယ်အဆိုပါဖြစ်စဉ်တစ်ခုနဲ့ပတ်သက်ပြီးစစ်ကောင်စီလက်အောက်ခံပြန်ကြားရေးဝန်ကြီးဌာနတရင်တော်တုံးရဲ့မြင်းမြတ်ချက်ကိုအကြမ်းဖက်သမားတွေဖမ်းဆီးထိသိမ်းခံရမှုများနေပြီးထွက်ပြေးတင်းရှောင်နေရတာတွေများပြားနေတဲ့အတွက်အကြမ်းဖက်သမားတွေစိတ်တက်ပြန်တကြွလာအောင်ဝါရပြန်ထုတ်ပေးနေတဲ့သတင်းဌာနတွေကမကြကနာဆိုသလိုမဟုတ်မမှန်ရေးသားတာပြည်သူတွေအနေနဲ့အဆိုပါသတင်းဌာနတွေကိုမယုံကြဘူးပြောချင်ပါတယ်လို့အာနာသိစစ်တပ်ရဲ့ပြန်ကြားရေးအဖွဲ့တောင်းရင်ရှိသူကဖြေကြားပါတယ်မခွေးလိုက်ဒေသကြီးတရက်မြို့နယ်မှာရှိတဲ့စစ်တပ်လက်နက်စက်ရုံကပ္ပစအမှတ်စနစ်ကစစ်ကောင်စီတပ်သား25ဦးထက်မြင့်လက်နက်တွေကိုယူဆောင်ပြီးဩဂလ18ရက်ညပိုင်းကထွက်ပြေးသွားကြောင်းစစ်ရုံနဲ့နှိစက်တဲ့ယုံကြည်စိတ်ချရတဲ့သတင်းရင်းမြစ်ကပြောပါတယ်မင်းလေးလိုက်ဒေသကြီးအတွင်းစစ်အုပ်စုကိုဆန့်ကျင်တဲ့အင်အားစုတွေကိုချေမုံဘူးကပ္ပစစနစ်ကစစ်တီ30ကိုစစ်ကုန်ပြင်စစ်ပေါ်ရကထွက်ပြေးတယ်လို့သတင်းရင်းမြစ်ကပြောပါတယ်တပ်တွေအဖြစ်ပြက်နေတဲ့ပတ်သက်ပြီးစစ်တပ်ကရှုံးဝတ်အဖြစ်ထားပါသတင်းအပေါင်းချလိရှိပါတယ်ရှင်ဆက်လက်ပြီးတော့ဒဝယ်မှာစစ်ကောင်စီကလုံခြုံရေးတင်းကျပ်ကစစ်ဆင်းနေတဲ့အကြောင်းအရာတွေပါဒဝယ်မြို့မှာဩဂလ19ရက်ဒီကနေ့မှာစစ်ကောင်စီတပ်သားတွေလုံခြုံရေးပုံမှန်တင်းကျပ်ပြီးအသွားအလာကိုစစ်ဆင်းနေတယ်လို့မြို့သားတွေကပြောပါတယ်ပြီးခဲ့တဲ့ရက်တွေကစစ်ဆင်းနေတာရှိပြီးမဲ့ဒီကနေ့မှာတော့ပုံတင်းကျပ်စစ်ဆင်းနေတာတွေ့ရတယ်လို့အမည်မဖော်လို့တဲ့မြို့ကန်တုံးကပြောပါတယ်ဒဝယ်မှာအရင်နေ့တွေကထပ်ပူစစ်တဲ့စစ်သားတွေစစ်တာအင်းကကိုတော့စိုက်ကဲအုပ်ထုတ်မပါလို့တက်ကောင်းဝဲပေးလိုက်ရတယ်လိုက်စင်မှာသိမ့်သွားတယ်လို့ဆိုပါတယ်ဒဝယ်မြို့မှာစစ်သားတွေကမြို့ဝင်အတွက်နဲ့တရားအတန်ဆင်းစတဲ့နေရာတွေမှာပုံမှန်နေ့တွေနဲ့မတူပဲစစ်ဆင်းမှုတွေရှိနေတာလို့ပြောပါတယ်ဒဝယ်မြို့မှာစစ်သား25ယောက်ဟာလက်နက်ပြေစုံနဲ့ထွက်ပြေးသွားတယ်လို့သတင်းတွေထွက်ပေါ်နေပြီးအခုလိုစစ်ဆေးတာကဒီသတင်းကြောင့်ဖြစ်နိုင်ကြောင်းလည်းသူကပြောပါတယ်အလားတူမကွေးတိုင်းဒေသကြီးတရက်မြို့မှာရှိတဲ့ကောက်ကွေးပစ္စည်းစက်ရုံကစစ်သား25ယောက်ပါတယ်မနေ့ကဩဂလ18ရက်နေ့ကထွက်ပြေးတယ်ဆိုပြီးသတင်းတွေထွက်ပေါ်နေပါတယ်နောက်ပြီးမဲ့ဒါဟာသတင်းပိုင်းတော်ဖြစ်တယ်လို့
ပြည်ထောင်ထိုင်းနိုင်ငံပြည်ချာရေးကတာဝန်ရှိသူတယောက်ကပြောဆိုကြောင်းစစ်ကောင်စီလောက်ကပြည်ချာရေးဝန်ကြီးဌာနအင်တာနက်ဝက်ဘ်ဆိုက်မှာဒီနေ့ရေးသားထားပါတယ်။အနာသိပြီးတဲ့နောက်စစ်ကောင်စီကိုအနာပြည်စံစီရီယံလုပ်ပြီးထွက်လာခဲ့ကြတဲ့သူတွေမှာစစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေလည်းပါဝင်နေပါတယ်။လက်ရှိမှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG ကစီရီယံစစ်သားတွေနဲ့ရဲတွေကိုကုန်းနံပါတ်တွေထုတ်ပေးပြီးအသေးအမှတ်ပြုလွှတ်ဆောင်သွားမယ်လို့ဇူလိုင်လ31ရက်နေ့ကကြေညာထားပါသေးတယ်ရှင်။ဆက်လက်ပြီးတော့ပလောဝမြို့အနီးစစ်တင်နံပေးဖို့ခေါ်ဆောင်ခံရတဲ့ဂျွာသားတချို့ထွက်ပြေးတင်းဆောင်နေရတဲ့အကြောင်းအရာလေးပါ။ချင်းပြည်နယ်ပလောဝမြို့တွေကဂျေးဝါရီမှာပြီးခဲ့တဲ့ဇူလိုင်လတော့ကဒေသခံဂျွာသားတချို့ကိုရခိုင်တမတော်အေအေကနေခေါ်ဆောင်သွားခဲ့ပြီးစစ်တင်နံတက်ဖို့လာရောက်စုဆောင်းတာတွေလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အခုရပိုင်းမှာတော့စစ်တင်နံသွားရောက်တင်ခဲ့တဲ့ဒေသခံတွေကဂျွာသားတချို့ပြန်လည်ထွက်ပြေးလာတာကြောင့်ဂျေးဝါရီကိုအေအေဘက်ကဝင်ရောက်စစ်ဆေးထိန်းချုပ်မှုတွေလုပ်လာတာလို့ပလောဝဒေသခံတွေကဆိုပါတယ်။စစ်တင်နံတက်ဖို့လာကုန်တော့ကတော့တရွာတရောက်လာရမယ်ဆိုပြီးခေါ်သွားတာ။အဲ့ဒီတော့ကတရွာကသုံးယောက်ပါသွားတယ်။အခုထွက်ပြေးလာတာနှိပ်စက်တာတွေရှိတယ်လို့ပြောတယ်။အရေးအတွက်တိကျတော့မသိဘူး။ပြန်ပြေးလာတော့အေအေကဂျွာရီထဲလာပြီးတော့ပြေးလာတဲ့သူတွေရဲ့မိသားစုဝင်တချို့ကိုဖမ်းတယ်။ဂျွာထဲမှာလည်းချင်းချောက်တာတွေလုပ်ပြီးဂျွာကိုလည်းပိတ်ထားတယ်။ဂျွာကလူတွေရဲ့ပုံတွေကိုလည်းသိမ်းတာပြီးစောင့်ကြည့်တာတွေလုပ်တယ်လို့ဂျွာရီဘက်ကကြားသိရတဲ့အခြေအနေကိုပလောဝဒေသခံတွေကပြောပါတယ်။စစ်တပ်နဲ့တပ်ဖို့စုဆောင်းခံရတဲ့ဂျွာရီထဲမှာပလောဝဒေသပြည်ချောင်းအုပ်စုတွေကရေရကုံရွာ၊ထန်းချောရွာ၊ကြီးကန်းတောင်ရွာ၊လက်ပံချောင်းရွာ၊ထန်းချောင်းမရွာတွေဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာတော့ရေရကုံရွာထဲမှာအေအေတပ်ဖွဲ့ဝင်တွေအများဆုံးဝင်ရောက်ထိန်းချုပ်နေတာလို့ပလောဝဒေသခံတွေကဆိုပါတယ်။ရခိုင်တမတော်အေအေအားဆိုရင်ပြီးခဲ့တဲ့2009ခုနှစ်လောက်ကတည်းကပလောဝမြို့နယ်အတွင်းကကြေးရွာနေတဝိုင်းမှာတက်ဆဲတာတွေပြုလုပ်ထားတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာတော့ပလောဝမြို့နယ်တွင်းကပြည်ချောင်းအုပ်စုကကြေးရွာဒေသခံတွေအနေနဲ့ကြေးရွာပြင်ပသွားလာခွင့်တွေကန့်သက်ထားရလို့ဒေသခံတွေအနေနဲ့စိုးရိမ်မှုတွေရှိနေတယ်လို့ပြောကြပါတယ်။ဆက်လက်ပြီးတော့နေပြည်တော်အခြေစိုင်းပါတီ2ခုရဲ့ငွေကြေးစတင်စစ်ဆေးခံရမယ်ဆိုတဲ့အကြောင်းအရာလေးပါ။တမယုံဝင်ကြီးဟောင်းဦးစိုးမောင်ရဲ့ TNP ပါတီနဲ့ NLD အမဟာဦးစင်ငွေရဲ့ NUD ပါတီတို့ရဲ့ပိုင်ဆိုင်မှုနဲ့ငွေကြေးတွေကိုလာမယ့်ဩဂုတ်လ23ရက်မှာစစ်ဆေးမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအကြောင်းကြားလိုက်ပါတယ်။ဒါကြောင့်နေပြည်တော်အခြေစိုင်းအမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီ DNP နဲ့အမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီ NUD တို့ဟာပြည်ထောင်စုနယ်မြေကော်မရှင်အဖွဲ့ဝင်ရုံးမှတွားရောက်အစ်စစ်ဆေးခံရတော့မှာပါ။လိုအပ်တဲ့စင်တွေကိုထောင်ထားရတဲ့တဘာလေးယူလာဖို့ကော်မရှင်ကပါတီတွေကိုအကြောင်းကြားခဲ့တယ်လို့ပါတီတွေကပြောပါတယ်။စစ်ပေါင်စီရဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီတွေရဲ့ပါတီပိုင်ငွေကြေးနဲ့ပစ္စည်းတွေကိုစစ်ဆေးဖို့ရှိလို့ပြင်ဆင်ထားကြဖို့ဩဂုတ်လ12ရက်ကညွှန်ကြားခဲ့တာ။အခုလိုအချိန်တို့တွေခွင့်ယူစစ်ဆေးမယ်လို့မထင်ထားတဲ့အကြောင်း NUD ပါတီဝင်တဦးကပြောပါတယ်။ပါတီအသစ်တွေကိုအရင်စစ်တာလို့ထင်ပါတယ်လို့သူကပြောပါတယ်။ NUD ပါတီကို2018ခုနှစ်မှာတည်ထောင်ခဲ့တာဖြစ်ပြီး DNP ကတော့2019ခုနှစ်မှာတည်ထောင်ခဲ့တဲ့ပါတီဖြစ်ပါတယ်။2018ဖွဲ့စည်းပုံအခြေခံဥပဒေအောင်မှာတည်ထောင်ခဲ့တဲ့ပါတီတွေအနေနဲ့10နှစ်ကျော်အတွင်းပါတီဘဏ္ဍာရေးနဲ့ပတ်သက်လို့ပထမဆုံးအကြိမ်စစ်ဆေးခံရမှာလည်းဖြစ်ပါလိမ့်ရှင်။ဆက်လက်ပြီးတော့မင်းတပ်မျိုးမှာစစ်ကောင်စီကစံတယ်ခွင့်ကန့်သက်ထားတဲ့အတွက်စံနေပြက်လက်နေတဲ့အကြောင်းအရာလေးပါ။ချင်းပြည်နယ်မင်းတပ်မျိုးမှာစံတယ်ယူခွင့်ကိုစစ်ကောင်စီတပ်ကကန့်သက်ထားပြီးတခြားမျိုးကလည်းစံတယ်ယူမယ်ဆိုပါကလူတအုပ်အတွက်စံဆယ်ပြည်သားတယ်ယူခွင့်ပြုကြောင်းသိရပါတယ်။အဝင်ထွက်ကိတ်တွေမှာအရန်စစ်ဆေးနေတယ်။ပြီးတော့ဖုန်းတွေစစ်ပြီးဖမ်းတာနဲ့နှစ်စဉ်ဆက်တိုက်ဖြစ်နေတယ်။လက်ရှိမင်းတပ်ထဲမှာစံနဲ့စက်သုံးစီတွေပြက်လက်နေတယ်။အရင်ကဆိုရင်မျိုးထဲမှာစံရောက်တဲ့သူတွေကထောက်ခံချက်လက်မှတ်နဲ့စံဆယ်အိတ်ထိတယ်ယူရောက်ချခွင့်ရှိကြတယ်။အခုတော့မျိုးထဲမှာစံဝင်မရတော့ဘူး။ကြောက်ကလည်းစံနေသွားဝင်မယ်ဆိုရင်လည်းတအုပ်ကိုစံဆယ်ပြည်ထိပဲတင်ဆောင်ပေးပြထားတယ်လို့မင်းတပ်ဒေသခံတို့ကပြောပါတယ်။လက်ရှိမှာစစ်ကောင်စီတပ်တွေကဒေသခံတွေကိုဖမ်းဆီးကပေါ်တာထိုင်ခိုင်းခြင်းတွေရှိပြီးအင်တာသူစီရင်လိုက်လံစစ်ဆေးနေကြောင်းသိရပါတယ်ရှင်။ဆက်လက်တင်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့မြန်မျိုးနယ်မှာအင်ရှင်ကိုတနက်နေ့ပြစ်ပြီးသိန်း800ဓမြတိုက်တဲ့အကြောင်းအရာလေးပါ။မကွေးတိုင်းမြန်မျိုးနယ်စိုးဝင်းကျွာမှာဩဂုတ်လ19ရက်မနက်အစောပိုင်းကအင်ရှင်ကိုတနက်နေ့ပြစ်ပြီးချက်သိန်း800ဓမြတိုက်လူယူမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။နီးစပ်သူတဦးကဦးမျိုးထွန်းကအော်တိုတိုင်းပေါ်ကသွတ်ဆူးကျိုးကိုဖျက်ဆီးပြီးအင်တကားကိုဆွဲဖက်နေတဲ့လူစိမ်း2ယောက်ကိုလှန့်အောင်လို့အဲ့ဒီလူစိမ်း2ဦးကတနက်နေ့ပြစ်တာပါ။တားကိုရှက်မှန်သွားလို့ဆေးရုံမှာဆေးကုသမှုခံယူနေရတယ်လို့ပြောပါတယ်။အစောပိုင်းလူ2ဦးဟာအင်နဲ့အထိဝင်လာပြီးအင်ရှင်ဦးမျိုးထွန်းကိုမိခင်တစ်တာဖွင့်ခိုင်းကချက်သိန်း800ကိုယူဆောင်သွားတယ်လို့မိသားစုဝင်တွေထံကသိရပါတယ်ရှင်။အစောပိုင်းဖြစ်စဉ်နဲ့ပတ်သက်လို့မြန်မျိုးနယ်ရေစကန်ကိုဆက်သွယ်မေးမြန်းခဲ့ပြီးမြန်ဝင်ယူဖြေကြားပေးမယ်လို့ရှိဘူးလို့သိရပါတယ်ရှင်။